မင်္ဂလာပါကျွန်တော်ဒီနေ့ makeup branding ကန်တာလေးမှာတော့ဒီမှာ simple beam ပေါ့နော် simple beam ကိုဒီမှာ distribute လုပ်က center ကို uniformly အနေနဲ့ increase ဖြစ်သွားတဲ့ပုံလေးကိုတွေ့ကြည့်မှာဖြစ်တယ်နော်ဒီကပါတဲ့ပုံသဏ္ဍာန်တွေကိုကျွန်တော်တို့ AISC ဆိုပြီး American Institute of Steel Construction ဆိုပြီးအဲ့ရကျွန်တော်ယူထားပြည်နော် 8 edition မှာထုတ်တဲ့စာအုပ်ကကျွန်တော်ဒီမှာယူထားပြည်ဒီဥစားလေးတိုင်းရိုက်ရှာလိုက်တယ်ဆိုရင်အဲ့ဒါပေါ်လာမှာဖြစ်ပါတယ်နော်အဲ့ရကျွန်တော်ယူထားတဲ့တော်ရာဒီဥစားလေးကိုဘယ်ရောက်ယူထားမှန်းမသိဘူးဖြစ်မှာတယ်နော်ဒါကျွန်တော်ရေးထားတာမဟုတ်ဘူးရှိရဥစားကိုကျွန်တော်ယူထားတယ်ယူထားပြည်တဲ့တော့ကျွန်တော်ဒီမှာဆိုရင်အဓိကရှီးရားနဲ့ movement diagram ထုတ်တဲ့အရာကိုအဓိကပြောသွားမယ်ပြောသွားတာကမှ PDF အနေနဲ့ထုတ်မယ် print out မယ်အဲ့လိုမျိုးလေးပေါ့ Microsoft မှာမယူတော့မယ်ဒီမှာတခါရေးဥစားဖြစ်တယ်အဲ့တော့ဒီကောင်ကို document အနေနဲ့စပြီးတော့ document ပုံစံလေးစပြီးပြင်ဆင်တဲ့ပုံစံလေးကိုကျွန်တော်တင်ကန်းတာတက်မအောင်လာကျွန်တော်ပြောခဲ့တာရှိတယ်နော်အဲ့ရနေပြန်ပြီးတော့ကြည့်လိုက်မယ်ဆိုရင်ပိုးစီပြီးသွားလိမ့်မယ်နော်အဖိုင်ထားလိုက်မယ် new new ရခါမှာကျွန်တော်ဒီမှာ document ကိုသွားမယ် document မှာဆိုကျွန်တော် show grid ကို format လားမဖော်လားလို့နော်တချို့လူကမျက်စိ show လို့မဖော်ရင်မဖော်နိုင်ဘူးနော် show grid ကိုဖြောက်လိုက်ပါကျွန်တော်ကကြာ show grid ကိုဖော်မယ်ဖော်ပြီးမှကျွန်တော် PDF အနေနဲ့ကျွန်တော် print ထုတ်ခံမှကျွန်တော်ဒါကို off လိုက်မှာပေါ့နော်ဒီ grid လေးကိုဖြောက်ပြီးမှကျွန်တော် PDF အနေနဲ့ထုတ်မှာပေါ့နော်ဟုတ်ပြီနော်အဲ့တော့ show grid ကျွန်တော်ဖော်ထားမယ် PDF မှာကျွန်တော် page size ပေါ့ page size ကိုကျွန်တော်ရွေးမယ် page size ကိုဆိုရင် print ထုတ်ခံမှ page size ကိုရွေးလို့ရတယ်ဆိုပေမဲ့ဒီမှာဟိုနေတာကို A4 ကအသုံးများဆုံးဖြစ်တယ်ကျွန်တော် A4 ကိုကျွန်တော်သုံးမယ်ပြည့်ရခါမှာ orientation ကိုရှင်းတယ် portrait နဲ့ landscape ကိုကိုကြိုက်နေတဲ့အတုံးနဲ့ဒီတိုင်းမှာဒီ grid ကြီးအများကြီးတို့ရှင်းပြီးပြနေတဲ့ခါမှာ landscape သုံးပေါ့နော်ဟုတ်ပြီနော်ဒီမှာကျွန်တော်ကသုံးမှာတော့ portrait လေးကိုသုံးမယ်ပြီး margin ပေါ့ margin ကိုလည်းဒီမှာဆိုရင်ကျွန်တော် custom ရနောက်ဆုံးဒီ led custom setting ဆိုတာနောက်ဆုံးနဲ့ကျွန်တော်ဖွဲ့ခဲ့တဲ့ဥစားဖြစ်တယ်နော်ဟုတ်ပြီနော် standard ရှိတယ် default နဲ့ဆိုရင် standard ရှိရဲ့ narrow ရှိရဲ့ wide ရှိရဲ့ Microsoft Word လိုဖြစ်တယ်အဲ့ဒါကို custom margin လို့မှာဆို custom margin နော် left ကိုကျွန်တော်အကျယ်ထားမယ် right ကိုကျွန်တော်20လောက်ပဲထားမယ်เนาะ top ကိုလည်းကျွန်တော်အကျယ်ထားမယ်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ page number တက်ကျွန်တော်ဖြစ်တယ်ဒီမှာ bottom လည်းကျွန်တော်20လောက်ထားမယ်အဲ့ဒါကိုကျွန်တော် okay လိုက်မယ်เนาะအဲ့ဆိုရင်ဒီလိုဖြစ်သွားပြီဖြစ်သွားတဲ့အခါမှာဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် view ပေါ့เนาะ view ကိုဒီကနေလည်းကျွန်တော်လုပ်လို့ရတယ်ဒီကနေရှိလို့ရတယ်အနည်းများလုပ်လို့ရတယ်အဲ့လိုလုပ်လို့ရတယ်လို့ပဲကျွန်တော် view ကိုဒီမှာလည်းလုပ်လို့ရတယ်เนาะ view ကိုကျွန်တော်ဒီမှာကျင်းတယ်ဆိုတော့เนาะအဲ့တော့မှကျွန်တော်ဒီမှာ split နေတဲ့ screen ကိုခွဲပြီးတော့လုပ်ချင်တယ်ဆိုရင်တော့ကျွန်တော်ချင်းပါဘူး။ဒါကိုကြိုက်နေတဲ့သူလိုလုပ်နိုင်တယ်နော်။ဟုတ်ပြီနော်။ပြီးတော့ဒီမှာတချို့ကဒီမှာ dress ဆိုပြီးဒီမှာအပြည့် form ကိုကြိုက်တဲ့သူရှိတယ်။တချို့ကဒီမှာ pay form ကို pay နဲ့ကြိုက်တဲ့သူရှိတယ်။ကျွန်တော်ကတော့ pay form ပဲသဘောကျတယ်ပေါ့နော်။ဒါဆို pay ဆိုရင်ဒါကိုရဲ့ pay view အပြည့်ကိုမြင်ရမှာဖြစ်တယ်နော်။ကျွန်တော် pay ကိုရွေးလိုက်မယ်။ပြီးရဲ့ခါမှာကျွန်တော်ဘာလို့မလဲဆိုတော့ page number တက်မယ်။ page number လို့ဆိုရင် page number နဲ့ခါမှာဒီမှာ inactive အနေနဲ့ဘာမှမပေါ်နှိပ်လို့မရဘူးဖြစ်နေမယ်နော်။ page number တော့ပါတယ်ဘာလို့နှိပ်မရလဲဆိုတော့သူကဘာလို့ဆိုတော့ heater နဲ့ footer ဆိုတာအရင်တက်ခိုင်းတာဖြစ်တယ်။ဟီတာဆိုရင်အပေါ်မှာတက်မယ်ဆိုရင်ဟီတာရွေးပြီးအောက်မှာတက်ချင်တဲ့လူတွေကဖူတာရွေးပြီးကြိုက်တယ်လို့လုပ်နိုင်တယ်နော်ဒါကိုကြိုက်နေတဲ့ရာ custom setting ပေါ့နော်ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်ဟီတာရွေးလိုက်မယ်ဟီတာရွေးရတဲ့ခါမှာဆိုရင်ဒီမှာဒါလေးက gray လေးနဲ့ဖြစ်သွားပြီးတော့ဒါလေးက highlight လေးနဲ့ဖြစ်သွားပြီးတော့ဒီမှာကကျွန်တော် spotlight နဲ့ဖြစ်သွားပြီးအဲ့ spotlight ထဲမှာကျွန်တော်နေရာတစ်ခုမှ click ချလိုက်မှာ click ချလိုက်ပြီးကျွန်တော် page number ပေါ့ page number ဆိုရင်ဒါဆိုရင် user page number ဖြစ်တယ်ဒါဆိုရင် page block ဆိုပါဖြစ်တယ်ဒါဆိုရင် p block ပေါ့နော် p ဆိုတဲ့ page ပေါ့ဆိုတော့အဲ့လိုပြောပေါ့ဒါဆိုရင် 101ဆိုရင်ကျွန်တော်တို့သာမန်50လောက်ရောက်သွားတဲ့အခါမှာအားလုံးပေါင်း100ရှိဆိုတော့50 or 100ပေါ့နော် 50 or 100 ဆိုတော့အဲ့လိုဖြစ်မှာပေါ့နော်ပြီးရင်ဒီမှာဆိုလည်း pay 50 or 100အဲ့လိုပုံစံဖြစ်မှာပေါ့နော်အဲ့ဒါကိုကိုချိန်နေတဲ့ရပုံစံထားနေဒီလိုပုံစံလေးချိန်တဲ့သူတွေရှိရနော်အဲ့တော့ဒါမှမဟုတ်ကျွန်တော်ကယူယူရှင်းရှင်းပဲဒီလိုပုံစံလေးပဲထားမယ်အဲ့ဒါမှကျွန်တော်တို့ဘယ်ကိုထားရင်လုံးဆိုတော့ထားရင်တဲ့ဥစ္စာကိုကျွန်တော် dress ပြီးတော့ရွှေ့နိုင်တယ်ကျွန်တော်တို့ဒါကို dress ပြီးတော့လုပ်နေတဲ့ခါကျတည်းကတားသေးနေဆိုရင် dress ကိုဒီမှာအပေါင်းလက္ခဏာတွေပေါ်မလာတယ်ဘူးနော်အဲ့ဆိုရင်ဒါလေးကိုကြီးလိုက်မယ်ကြီးလိုက်ပြီးတော့dress ထွက်လိုက်မယ်နော်အဲ့လိုမျိုးလေးကျွန်တော်ဒီမှာထားရင်လဲဆိုတော့နော်ထားရင်လဲကျွန်တော်ထားရင်ညာကိုအဲ့လိုမျိုးထားလိုက်မယ်ညမထားလိုက်မယ်အဲ့ဆိုပြီးရင်ဒီညာကိုကျွန်တော်ပြန်ပြီးတော့ double click လိုက်အဲ့ဆိုရင်သာမန်နံပါတ်တက်သွားရင်နော်အဲ့နောက်သာမန်နံပါတ်ကျလဲသူ့လိုတက်သွားပြီလဲနော်ဥပမာဆိုဒီမှာကြည့်လိုက်မယ်ဒီမှာသာမန်သူ့လိုနံပါတ်တက်သွားပြီလဲနော်ဟုတ်ပြီနော်အဲ့တော့သာမန်နံပါတ်တက်ပြီးရခါမှာကျွန်တော်ဘယ်လိုသွားမလဲဆိုတော့ကျွန်တော်ဒီတစ်ခုကိုရေးမယ်ဆိုရင်ကျွန်တော် touch property ကိုရေးသွားမယ်ကျွန်တော်က touch property မှာဆိုရင်ဒီမှာကျတဲ့နေရာမှာ click ချလိုက်သူ့ရဲ့ default နဲ့ဆိုရင် default နဲ့ default size နဲ့ဖြစ်လိမ့်မယ်ကျွန်တော်အဲ့ဒါကိုမကြိုက်ဘူးမကြိုက်တဲ့အခါမှာကျွန်တော်ကစာရေးရဆိုတော့ testing tab ပေါ့နော်အဲ့လိုရေးတယ်ရေးပြီးအဲ့လိုမျိုးရေးရဆိုရင်ဒါကိုကျွန်တော်နှိပ်တယ်နှိပ်ပြီး control a ဆိုပြီးတော့ဒါကို change နေတယ်ဆိုတော့တကူကိုကျွန်တော် change နေတာတကူပေါ့ change နေတယ်ဒီမှာ font size ကိုကြည့်အဲ့လိုမျိုးလုပ်လို့ရတယ်ဒါမှဒါတွေကိုဘိုးတင်လုပ်လို့ရတယ်နော်အဲ့လိုမျိုးကနေနောက်တစ်ခါချလဲကျွန်တော်ဒီဥစ္စာတွေအဲ့လိုမျိုးဖြစ်နေမှာပဲအဲ့တော့ကျွန်တော်မလုပ်လို့ဆိုတော့ဒါကိုဖြတ်လိုက်ပြီးတော့ကျွန်တော်ဒီမှာအလွတ်နေရာတကူမှာကြိုက်တဲ့နေရာမှာချလိုက်ချပြီးတော့ကျွန်တော်ဒီဥစ္စာကို default အနေနဲ့တကူ change လိုက်မယ်ကျွန်တော်ဆိုရင် tiny through man ကိုသုံးမယ် area font size တွေပေါ့ကိုကြိုက်တဲ့သူတွေ area တွေပေါ့ကိုထားပေါ့နော်ကျွန်တော်ကတော့ tiny through man မှာထားလိုက်မယ်tiny through man ထားလိုက်မယ်ပြီးရခါမှာကျွန်တော်ဒီ font size ကိုကျွန်တော်ဆိုရင် text ကိုကျွန်တော်ဆလီးထားလိုက်မယ်အဲဆိုရင်ကြိုက်တဲ့နေရာချာ tiny through man ဆလီးဆိုဖြစ်သွားပြီကျွန်တော်စမ်းကြည့်မယ် text ပေါ့နော်အဲဆိုရင်အကုန်လုံးဖြစ်သွားရင်နောက်တစ်နေရာထပ်ချကြည့်မယ်ဒီကြားလူလေးနဲ့နော် given ပေါ့နော်ကြိုက်တဲ့နေရာချာအဲ့လိုလေးဖြစ်သွားရင်နော်ဟုတ်ပြီနော်အဲဆိုရင် text format ကိုကျွန်တော်ဘာမှမရေးခင်မှာ setting ကို change ခဲ့လိုက်ပါအဲ့ဒါကိုအသိပေးလိမ့်မယ်နော်ဟုတ်ပြီနော်အဲ့ဒါအကြံပေးတာပေါ့နော်ပြီးရခါမှာ text format မှာဆိုရင်ဒီမှာ spell check ဆိုတာကြီးရယ် spell check ကကျွန်တော်ကဆိုရင် makeup brand မှာ 7.0 ဖြစ်တယ်အဲဆိုရင် 6.0 လောက်ကနေစပါမယ်ထင်တယ်နော်ကျွန်တော်ထင်တာတော့
สเปเชียลกูพูดง่ายเลยบ้านเนาะสเปเชียลกูพูดไหมไม่แค่เลยจีโน่สโลมาเนี่ยตัวสิบมันบอกจีโน่สเปเชียลจีโน่ที่มาพูดน่าเรียนตัวพูดน่าบีว่าจีโน่สโลลิงมาเลยเอ็มมาเอ็มลูกี้เนี่ยเนาะสเปเชียลกูจีโน่ไปได้เรียนตัวเองไอ้มาบอกเราว่าเนาะสเปเชียลกูบาร์บูวิสินบีว่าจีโน่ไมโครซอฟต์อะไรแบบนี้พูดน่าเรียนพูดน่าเรียนจีโน่ไปยามาเนี่ยตัวมาพยานเลยเอาไรก็เลยไล่ไหมเอาตัวเองเทสต์สอบอยู่ตัวพยานเลยโอเคเนาะลืมအဲ့တော့ special open ရဲ့မယ်ပြင်မယ်ကကျွန်တော် match format မှာလည်းအလိုပဲ match format လည်းသူ့ရဲ့ default ကကျွန်တော်ဒီမှာ market unimap price ဆိုရဲ font ပြင်မယ်ပြီးရင် 11 ဖြစ်နေနေမယ် font ကိုကြောက်ကျွန်တော်ဒီမှာမပြောင်းတော့ဘူးသူ့ရဲ့ font ဒီ font type လေးကိုသင်္ချာကနေရေးတဲ့ကောင်ဒီ font type လေးကဆိုတော့ error ကင်းနေပေါ့နော် error ကင်းတဲ့ကောင်ကျွန်တော်ဒါဝဲသုံးမယ်နော်ဒါဝဲပဲသုံးဖို့အကြံပေးခြင်းနဲ့ပြီးရင် site ကိုကြက်တူချင်းလို့ရတယ်နော် site ကိုကျွန်တော်ကြတော့ match tag ကိုကျွန်တော်တွဲထားမယ် 40 မထားအောင်နော်ကျွန်တော် touch format မှာ 40 ထားခဲ့ပေမဲ့ match format ကိုကျွန်တော်တွဲပဲထားမယ်ဥပမာပြလိုက်မယ်ကျွန်တော်ဒီမှာ match format မှာဒါဆိုရင်ဒီမှာ 40 ဖြစ်ပြင်မယ်เนาะ touch format match format မှာကျွန်တော်ဒီမှာ 40 နဲ့ရေးတဲ့အခါမှာဆိုရင်ဆိုပါဆိုကျွန်တော် 5 ဆိုရေးမယ်ဒီရဲ့ match format ရအောင်သာက touch တဲ့ကြီးတဲ့ပုံစံပေါ့လေအဲ့ကြောင့်ကျွန်တော်ဒီမှာဆိုရင် match format မှာကျွန်တော် default ကိုကျွန်တော်တွဲပဲထားမယ်เนาะဟုတ်ပြီเนาะအဲ့တော့တွဲပဲထားခဲ့ရယ်ဆိုရင်နောက်ဘလို့ပဲဒီမှာကြိုက်လို့ရိုက်သွားကြိုက်လို့ရိုက်သွားအကုန်လုံးเนาะအကုန်လုံးကဒီမှာ match prime ကိုအဲ့လိုမျိုးပြောအောင်ပြလို့ကျွန်တော်ဒီမှာတွဲထားလိုက်မယ်เนาะတွဲနေထားလိုက်မယ်အဲ့ဒါဆိုကျွန်တော်ဒီမှာ format တွေနေလဲရပါပြည်တယ်เนาะဟုတ်ပြီเนาะအဲ့ဒီခါကျွန်တော်ဗာကြံမယ်ဆိုတော့ဖြစ်လိုက်မယ်ဖြစ်ပြီးကျွန်တော် match ကိုသွားမယ်ကျွန်တော် image ထည့်ရတယ်ပြရမှာပေါ့ကျွန်တော် image ထည့်မှာကိုကျွန်တော်စာရေးပြီးဆိုရင် Microsoft Word မှာလိုပဲစာရေးရေးပုံတွေထည့်အဲ့လိုလုပ်မှာပေါ့အဲ့တော့ image เนาะ image ထည့်မယ်ကျွန်တော်ဒီမှာ image တကူထည့်လိုက်ပါဘောเนาะထည့်လိုက်မယ်ဆိုရင်ဒါ image ကိုဒီမျိုးဒီမှာအပေါင်းလက္ခဏာမလေးပေါ်လာအဲ့ဆိုရင်ဒီမှာအစွန်လေးကိုချလိုက်အစွန်လေးကြအလဲကိုချရင်ပေါ့ဘောเนาะအလဲကိုချရင်ပေါ့ဒီဥစ္စာလေးကိုချလိုက်ပေါ့เนาะအဲ့လိုချလိုက်ရင်ဒီ asset line dotted line လေးမှာချလိုက်မယ်အဲ့လိုပေါ်လာပြီဒီမှာပေါ်လာပြီเนาะအဲ့လိုလေးချလို့ရတယ်အဲ့ချပြကျွန်တော်ဒါကိုရွှေ့မှာပေါ့နော်ကြက်တဲ့နေရာရွှေ့ပြီးရင် site site ကိုကြာကျွန်တော်ဒီမှာသူ့ရဲ့အားသာချက်လိုပဲပြောအားနဲ့ချက်လိုပဲပြော Microsoft Word မှာဆိုရင်ကျွန်တော်၃နေရာပါတယ်အောက်ကဘေးရဲ့ down ပဲနော်အောက်ကဟာဆိုရင်အောက်ကိုလိုလိုက်ရင်အောက်ကိုပဲ G အောက်ကိုပဲ C ရဲ့ဘေးဟာဆိုဘေးကိုလိုလိုက်ရင်ဘေးကိုပဲ J ဒီ down ဆုံးဟာကိုဆွဲလိုက်ခံမှာကျွန်တော် site က fit to ratio နဲ့ဒါကို G ရပြတယ်ဒီမှာကြာလို့မဟုတ်ဘူးအောက်ကိုလှုပ်လို့ဘေးကိုလှုပ်လို့အကုန်လုံးလှုပ်လို့ ratio ရတယ်သူသွားပြီလေเนาะဟုတ်ပြီเนาะအဲ့ဒါကူရရှိတယ်အဲ့တော့ image လည်းကျွန်တော်ထည့်ထားသွားတယ် image ကိုပြန်ဖြတ်မယ်ဆိုတာဆိုတော့เนาะအဲ့ပါဆိုကျွန်တော်အဲ့ဒါရအဲ့ဒါလေးကိုကမ်းပြီး delete ဆိုပြီးလုပ်တယ်မရဘူးဘယ်မှာနှိပ်လို့မရပြည်တယ် right click နှိပ်တယ် delete မပေါ်ဘူးမဟုတ်ဘူးအဲ့တော့နှိပ်လိုက်မယ်နှိပ်ပြီးကျွန်တော် delete မဆိုရင် delete region เนาะအဲ့ဒါဆိုရင်ဒါဆိုရင် image ဖြတ်လိုက်ပြီเนาะအဲ့ဒါဆိုရင်ဒီမှာကျွန်တော်စုံစုံလင်းလင်းလေးဖြတ်သွားပြီပေါ့เนาะဟုတ်ပြီအဲ့မှာဆိုရင် touch format ဒီမှာဆိုရင်ကျွန်တော်ဆိုပါဆို touch format ဒီမှာထည့်ဖို့အတွက်ဆိုရင်ဒီမှာ touch block နဲ့နော် touch box နဲ့ဆိုပြီးရှိရဲ touch box ကကြတော့ control d ပေါ့နော် control d ဆိုပြီးမှရှိရဲအဲ့ဒါလေးနှိပ်လို့ရတယ် touch box ကိုနှိပ်လို့ရရတယ်နော်ဒီမှာ touch box ကိုနှိပ်လိုက်လို့ရတယ်ကျွန်တော်ဆိုရင် control d ပဲသုံးတယ် control တင်ထားတယ်ပြီးရော touch ပေါ့နော် touch လုပ်တယ်အဲ့ဒါကို touch ကိုဒီမှာကြိုက်လို့နေရရွှေ့နိုင်တယ်ပေါ့နော်ပြီးရင်ဒါကိုဒါလေးလုပ်လို့ရတယ်အဲ့ဥစားကျွန်တော်ခင်ဗျားသုံးပါ given လို့ solution လို့ပေါ့နော် solution လို့ရေးချင်တဲ့နေရာမှာသုံးရင်သုံးမတော့ကိုကြိုက်ရသုံးနိုင်တယ်အဲ့လိုမဟုတ်ဘူးねကျွန်တော်သုံးရတယ်ဆိုရင်ဒီမှာ touch block ဆိုရှိရဲ touch block ဆိုရင်ဒီမှာ touch block လိုက်မယ်အဲ့ဒါဆိုဒီအပြည့်ပေါ်တယ်အဲ့ဒီအပြည့်ပေါ်တဲ့ခါကိုကျွန်တော်ဒီမှာဆိုရင်တခါကျရင် control shift t ဆိုကျွန်တော်အဲ့လိုပဲနှိပ်တာများတယ်နှိပ်ပြီးတော့နော်ခေါင်းတင်ပေါ့နော် title ဆိုရင်ကျွန်တော်အဲ့ဒါကိုဒါကိုရေးလိုက်မှာပေါ့ control a လို့လိုက်ပြီးတော့ကျွန်တော်ဒါကိုနော် touch format t ကိုအဲ့ဒါဆိုရင်ကျွန်တော်ဒီမှာအလဲတွေထားမှာလားဘေးပညာပေါ့ gesture bind ထားမှာလားကြိုက်ရင်လားလဲကြိုက်ရင်လားထားလို့ရတယ်ဘိုးနဲ့ထားမှာလား underline နဲ့ထားမှာလားနော်စလုံးစောင်းနဲ့ထားမှာလားအဲ့လိုထားလို့ရတယ်နော်အဲ့တော့အဲ့လိုမျိုးပဲကျွန်တော် control a လိုက်မယ်နှိပ်ပြီးတော့ control b နော်အဲ့ဒါဆိုရင်ဘိုးပြောက်တယ်ဘိုးတင်တယ်ဘိုးတင်မယ်ပြီးတော့ control u ပြီးတော့ control u ပြီးတော့ control i เนาะအဲ့ဆိုရင်ဘိုးတင်တာရယ် underline ရယ်ဒီစလုံးဆောင်ရယ်ကို control b control u control i အဲ့ဒါရယ်နဲ့ကြည့်တယ်လို့သုံးလို့ရတယ်เนาะအဲ့ဒါလေးသုံးသွားမယ်ဆိုရင်ပို့ပြီးအဆင်ပြေသွားမှာဖြစ်တယ်ပေါ့เนาะဒါအကြံပေးရပါတယ်เนาะကိုကြည့်တယ်လို့ထားနိုင်ပါတယ်เนาะအဲ့လိုဒါရယ်ကျွန်တော်ဖြစ်လိုက်မယ်ပြပြီးတော့အဲ့ဆိုရင်ကျွန်တော်ဒီမှာ document တကူဖန်တီးရဲ့ဥစားမှာဘာမှကျွန်တော်မလိုတော့เนาะပြည့်စုံသွားတယ်เนาะပြည့်စုံသွားတဲ့ခါမှာဆိုရင်ကျွန်တော်ပို့စာလေးကိုသွားအောင်အဲ့တော့ document ချိန်တာလေးကိုကျွန်တော်ရသွားပြီဆိုရင်ဒီမှာခေါင်းစဉ်တွေတက်မယ်เนาะပုံတွေထည့်မယ်เนาะဒီမှာ w လို့เนาะ distributed load လို့ l လို့ပေါ့เนาะ lan လို့ဒီ bin ရဲ့ lan လို့ကိုယ့်ကိုထားမယ်ပေါ့เนาะပြီးဒီမှာ w အကြီးပေါ့ w ကြီးကကြာကျွန်တော်အကုန်လုံးရဲ့ load ပေါ့ total load ဖြစ်မှာပေါ့เนาะ total load ဆိုတာကဒီမှာဆိုရင်ကျွန်တော်တို့ဒီမှာ w လောက်ပါရင် w by 2လို့သူပေးထားရှိရဲအဲ့ဒါကဒီမှာတကယ်လို့ဆိုအဲ့လိုမဟုတ်ねဒီမှာအပြည့်ဆိုရင်ဒီမှာအပြည့်ဆိုရင်ကျွန်တော် w အကြီးက w into l ဖြစ်မယ်ဗျာเนาะအဲ့လိုမမိုးနဲ့ဒီမှာဒီဥစ္စာရလွတ်နေရဖြစ်တယ်အဲ့ဒါကဆိုအာလုံးပေါင်းတချမ်းသာရှိရအောင်တချမ်းသာရှိရဖြစ်တဲ့အတွက်အဲ့လိုဆို WL/2 ပဲရှိမှာဖြစ်တယ်နော်ဒါရောနားလည်မယ်ထင်ပါရဲ့နော်အဲတင်လဲတင်ကြီးသားဖြစ်မှာကျွန်တော်ကပုံဆက်အလီပဲဒီကပြောမယ်ဟုတ်ပြီအဲ့တော့ကျွန်တော် check ကြည့်မယ်ဆိုရင်ဒီမှာ support တွေနဲ့နှစ်ခုရှိမယ် R1 နဲ့ R2 ပေါ့အဲ့ R1 နဲ့ R2 ပေါင်းခြင်းကနော် R1 နဲ့ R2 တွေကျွန်တော်ဒီမှာပေးထားရှင်နော် R ကိုနှစ်ခုလို့ပြောထားရမယ်ကျွန်တော်ဒီမှာကျွန်တော်ဆိုရင် R1 နဲ့ R2 ကိုခွဲထားလိုက်မယ်တော့မဟုတ် R လို့ပဲတစ်ခုပဲထားလိုက်မယ်ထားပြီးတော့ 2R လို့လွတ်လဲရရင်နော် R1 ဒီမှာနဲ့ 2R လေးလို့လွတ်လဲရရင်နော်တူတူပဲဖြစ်တယ်နော်ကိုအဆင်ပြေသလိုလုပ်နိုင်တယ်ပေါ့နော် R ကိုကျွန်တော် R ဒီမှာတစ်ခုပဲထားမယ်ထားပြီးတော့ 2R ပါဆိုရင်တစ်ခုရမယ်ပြီးရင်
อันนี้ 2R equal to Brunel ว่านี่ไหมเนาะแล้วตอนนี้มันอาจจะเช็คปีด้วยปีด้วยก็มันจะลงมาชี้อะไรอย่างเราเฟมเองชี้อะไรเราเฟมตอนนี้มัน WH ป่ะ WH กูตัวพี่อะไรเราจะน่ะตัวพี่พี่อะไรเรา WH กูเลย H ก็ element 2 on เงี้ยเลยอันนี้ถ้าเราตัวพี่เลย H ก็ element 2 on เงี้ยนี่เราตัวดีที่เชื่อมกับพี่เลยดีที่เชื่อมกับพี่เลยนอกจากเราตัวยามเลยตัวพี่เราพี่เลยตัวพี่เราเนาะ H ก็ element 2 on เงี้ยนี่ถ้าตัวนี้เนี่ยตัวอะไร W by 2 L square into L square minus 4 square ตัววิชินี่อะเราจะลงไปสุดเองจังหวะอะตรงนี้ดีไปเลยเช่นไม่ยาวมากเนาะเอาไปเนาะที่มา h กับ d ยาวตัวนี้นะไปชิมไอ้ตัวจังหวะดีไปเลยเช่นโอ้อะไรอยู่ยี่แหล่เนาะ h กับ l by n two เอาเงี้ยเลยนี่ท่าสูงยิ่งมาละ n two ป่ะเนาะไอ้มา n two ชิมเนี่ยอะเราไอ้ที่ p ตัวดีเช่นอะไร p ตัว p ตัวมาอะตรงนี้จังหวะดีเช่น p ตัวดีไปเช่นยาวเลยอะ h กับจังหวะดีน่าดียาวเลย h กับสัวตัวดีน่าเราดี h กูยาวเลยสัวตัวเนาะอะสูงยิ่งจังหวะรูปแบบมันตัว h ก็ l by 2เนี่ย l จ้าชิมาป่ะเนาะ l by 2เยี่ยดิ l จ้าดิยောက်ไล่อะคามาဆိုရင်เนาะဒီမှာဆိုရင်ကျွန်တော် minus ယူလိုက်မယ် minus ပြတ်သွားပြီးတော့ 2l square ဒီတိုင်းပဲကြီးမယ်เนาะကျွန်တော်ဒီပုံကြီးတိုင်းပဲအဲ့မှာကျွန်တော် h ကိုပြောင်းလဲမယ် h ကိုပြောင်းလဲမယ် h ကဘယ်လိုပြောင်းလဲလိုက်မလဲဆိုတော့ a square ကိုကျွန်တော် l minus a လို့ပြောင်းလိုက်မယ် h ကကျွန်တော်ဒီနားနဲ့ဒီတိရှိမှာဟုတ်ဘူးเนาะအဲ့တော့အဲ့ဒါကိုကျွန်တော် l minus a လို့ယူလိုက်မယ် l minus a လို့ယူရတဲ့ဥပမာဆိုရင်ယူရတဲ့အခါမှာဆိုရင်ဒီမှာဒီ h နေရာလေးမှာဒီမှာ l minus a ဆိုယူလိုက်တဲ့အခါမှာဆိုရင်သူ့ရဲ့ပုံစံကြီးကဒီလိုပဲဖြစ်တယ်နော်အဲဒါဆိုရင်ဒီပုံစံကြီးဒီ graph ထွက်လာလိမ့်မယ်ထွက်လာပြီးဥပမာ movement လည်းလိုပဲဖြစ်တယ် movement လည်းလိုပဲသူက h က l by 2 ရောက်ရှိတဲ့အနေဓာတ်ဆိုရင်ကျွန်တော်ဒီပုံစံကြီးကိုသုံးမယ်လို့ဆိုပြောထားတယ်ဟုတ်ပြီနော်ဒီမှာအဲ့လိုပြောထားတယ်အဲ့တော့ကျွန်တော်ဓာတ်ကိုသုံးလိုက်တယ်သုံးပြီးတဲ့အခါမှာဆိုရင်ကျွန်တော်ဒီပဲတစ်ချမ်းကျန်သွားပြီ h ကဒီနောက်လောက်ရောက်လာပြီ h ကအဲ့လောက်ရောက်လာတဲ့အခါမှာဆိုရင်ကျွန်တော်ဘာဖြစ်သွားမလဲဆိုတော့ movement ဆိုတော့လက်နဲ့ထပ်မြောက်မှာ哦ဒီမှာဆိုရင် w ရဲ့ h ကမြောက်ထားတယ် dw ကိုမြောက်တဲ့ဥစားဆိုရင်ဒီမှာဆိုရင် w ရဲ့ h ကမဟုတ်တော့ဘဲနဲ့w ရဲ့ l minus h ဖြစ်မှာပေါ့နော် w ရဲ့ l minus h ဖြစ်မယ်ကျွန်တော်တို့ဒီလောက်လောက်ကြီးရောက်လာရင်ကို h တင်မဟုတ်ကျွန်တော်ဒီလောက်လောက်ကြီးရောက်လာရင်အဲ့တော့ l minus h ကဒီနောက်လောက်ကြီးဖြစ်မှာအဲ့ဒါဆိုရင် l minus h ပြီးရင်ဒီမှာလည်းအဲ့လိုပဲဒီမှာ a square နေရာမှာကျွန်တော်တို့မလုပ်နိုင်ဆိုတော့ l minus a the whole square ထည့်လိုက်မယ်နော်အဲ့ဆိုရင်ဒီမှာ movement diagram ရပြီဒီမှာဒါလိုဒါကြီးဘာအခက်ခဲမဟုတ်ဘူးနော်ရှေ့သင်ခန်းစာတွေမှာကြည့်ခဲ့ဆိုရင်ဒါနားလည်သွားလိုက်မယ်အဲ့မှာဆိုရင် dr ကကျွန်တော် unit holder ဖြစ်တယ်နော် unit holder တွေမှာကိုကြိုက်တာကိုထည့်ခြင်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်နမူနာပြလိုက်မယ်အဲ့တော့ plot ထုတ်မယ်ဆိုရင် control 2ပေါ့နော် control 2တို့မဟုတ်ဒီမှာ plot ကနေလည်းလုပ်လို့ရတယ် plot ဆိုရင်မှာ plot ရှိရယ်နော် plot ကနေလည်းလုပ်လို့ရတယ်ဒီမှာ plot ကနေလုပ်လို့ရတယ်လို့ပဲ control 2နဲ့လည်းလုပ်ရတယ်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်မှာလွတ်လိုက်ပြီလွတ်တဲ့အခါမှာဆိုကျွန်တော် v of h ပေါ့ h ကိုကျွန်တော်ဒီထဲမှာ h ကိုသွားမထည့်အောင်နော် v of h ဆိုပြောလေအဲ့လိုသွားမထည့်အောင်ဒါက unit holder ဖြစ်တယ် dr ကဆို unit holder ဖြစ်တယ်နော်အဲ့မှာသွားမထည့်အောင်နော်အဲ့တော့ဒီမှာ v of h ကဒီမှာဖြစ်မယ် unit ထည့်မယ် kilo newton ပြီးရင်ဒီအောက်ကကျွန်တော် h ဖြစ်မယ်နော်အေးကလို့ပြင်မယ်အဲ့လိုရပြီအဲ့လိုပဲကျွန်တော်နောက်တစ်ခုထည့်နိုင်မယ်ဆိုရင် n ရှစ် under နဲ့နေလို့ရတယ်ဒါမှမဟုတ်ဒီမှာနေပြီးတော့ atrix ဆိုလို့ရတယ်နော်ကျတာလို့ရတယ်ကျွန်တော် m of a unit ကကျွန်တော်ဒီပါဆိုဘာဖြစ်သွားမလဲ kilo newton into meter ပေါ့ဒီမှာ h ကမှပြောင်းလဲဘူးအဲ့ဆိုရင်ဒီမျိုးထွက်လာပြန်တယ်နော်ဟုတ်ပြီနော်အဲ့တော့မှကျွန်တော်လိုချင်တဲ့ graph ကိုဒီမှာ trace color တွေနော် change လို့ရတယ် trace color ကိုကျွန်တော်က m ကို change ဆိုရင် m ကိုနှိပ်ထားမယ် v ကို change ဆိုရင် v ကိုနှိပ်ထားမယ်နော်ဟုတ်ပြီနော်အဲ့လိုလုပ်ပြီးတော့ဒီမှာ v ကိုပဲကျွန်တော် thickness ဒီထက် change နေနော်ဒီမှာ m ကိုပဲတင်းနေထက်ချင်းနေလို့လို့ရတယ်ဟုတ်ပြီဒီလိုမျိုးလူလောက်တာကြတော့ဒီမှာထားလိုက်ပြန်ဒီမှာ chain type ရှိတယ်အဲ့ဒါကို column tree ကိုသုံးမယ်ဆိုရင်အဲ့လိုမျိုးသုံးမယ်နော်ဒီမှာ l ကိုကျွန်တော်0ကနေပြီးတော့ l by တောင်သိန်းဆိုကျွန်တော်ထားခဲ့ရပြန်နော်ဒီမှာ0မှာကျွန်တော်မီတာထည့်ပြလေရတယ်မီတာထည့်ပြလေရရပါနော်သဘောလေးဒီမှာမီတာထည့်ကြည့်ရမယ်အဲ့ဒါလည်းရရနော်အဲ့တော့0ကို0ဆိုတော့ဘယ်လိုလုပ်လို့ရတယ် l by တောင်သိန်းပုံနဲ့0.00001 l ပေါ့အဲ့လိုလုပ်လေရတယ်နော်တူတူပဲနော်ဘာမှမတူဘူးနော်တူတူပဲဖြစ်တယ်အဲ့လိုပဲထားလိုက်မယ်ဟုတ်ပြီအဲ့တော့ဒီကလေးကိုကျွန်တော်တို့တခါကြရင်ဆယ်ပုံလောက်ထားလို့မရဘူးလားလို့မေးလို့ရှိနေမြဲဆယ်ပုံလောက်ထားမယ်ဆိုရင်ကျွန်တော်တို့ဒီဥစ္စာကို column trace ကိုဒီလိုထားရဆိုရင်တော့အဲ့လိုမျိုးအပိုင်းကြီးဆယ်ပိုင်းပဲသူကပိုင်းတာလို့ဆိုဖြစ်တယ်နော်ဒီမှာကြရင်တိတ်မသိတာဘူးဒီမှာကြီးဒီ line တဲ့ဟာတိတ်မသိတာမြဒီမှာကြအဲ့လိုအထစ်တွေပြုတ်လာပြီလို့ဒါကိုကျွန်တော်တို့ဒါကိုများများထားလိုက်ကြည့်ပြတယ်နော်တရားဆိုရင်ပဲဒီနည်းကျန်ဦးမယ်အထစ်လေးကျန်နေသေးတယ်နော်အဲ့တော့ကျွန်တော်တို့ဒီလောက်လောက်ဒီကျွန်တော်ထားလိုက်ခြင်းဖြစ်တယ်နော်အဲ့ဒါဆိုရင်ဟုတ်ပြီဒီပုံလေးကိုကျွန်တော်နားလည်သွားပြီဆိုတော့နော်နားလည်သွားပြီဆိုရင်ကျွန်တော်ဒါကို print ထုတ်မယ် print ထုတ်မယ်ဆိုရင်ဒါဆိုကျွန်တော်လုပ်မယ်ဟာ document မှာဒါကို page မှာ show grid ကိုဖျောက်လိုက်မယ်ဖျောက်ပြီးတော့ကျွန်တော်ဒါကို print ထုတ်လိုက်မယ်မှန်တယ်တော့ကျွန်တော်အပြည့်ဆုံးအကုန်လုံးရှိရတယ်အကုန်လုံးသိနေတယ်ဆိုရင်တော့ဟိုရှိက number 1ကနေစကြည့်လိုက်ပါအဲ့ဒါဆိုတော့ဟိုပြည့်စုံလေးပဲပေါ့နောက်ပိုင်းတွေမှာじゃကျွန်တော်ရှင်းရတာဒါရေးပဲပြန်ရှင်းရဖြစ်တယ်တွေ့ကျွန်တော်ကြံကေကောင်းကြံခဲ့နိုင်တယ်အများကြီးရှိနေတယ်ပေါ့နော်ဒီပုံစံကြီးတွေဒါတွေကိုမှန်အောင်ရေးလိုက်တယ်ဆိုတာ ਨੇ ကျွန်တော်ဒီမှာရှင်းသွားတာအဓိကဒါလေးတွေဘယ်လိုရေးရလဲဆိုတာပဲကျွန်တော်ရှင်းရပြည့်တယ်။ကျန်တဲ့ဥစားကြီးကကျွန်တော်ရှေ့ပိုင်းတွေမှာလည်းရှင်းခဲ့ပြရပြည့်တယ်တွေ့။ပြန်ပြန်ရှင်းပြနေရောနားထောင်နေတူတဲ့ညီငွေတွေကျွန်တော်လည်းကြံခဲ့တာရှင်းနေတယ်ပေါ့နော်။အဲ့တော့ရှေ့ရဟာလေး number 1ကိုပြန်ကြည့်လိုက်ပါနော်။အဲ့ဒါဆိုရင်အကုန်နားလည်သွားလိမ့်မယ်နော်။အဲ့ဒါကျွန်တော်ဒါလေးကိုကျွန်တော် save as ပေါ့နော်။ဘာလဲတော့ PDF နဲ့စိတ်မှာလား။ PDF နဲ့စိတ်မှာပေါ့ desktop မှာကျွန်တော် PDF နဲ့စိတ်လိုက်မယ်။နာမည်ပေးလိုက်မယ် PDF လို့ပဲနာမည်ပေးလိုက်မယ်ရှင်းရှင်းပဲနော်။
ဟုတ်ပြီစေးလိုက်ပြီပြီးရင်အဲ့လိုပဲလုပ်လို့ရတယ်ကျွန်တော်ဒီမှာ print out လုပ်တာလည်းရှိတယ်ဒီမှာယူသွားလိုက်မယ်ဒီမှာ print နေနိုင်မယ်ပြီးရင် preference အဲ့မှာ portrait ပေါ့နော် landscape လိုကြီးဖြစ်သွားမှာပေါ့နော် portrait advanced ကိုကျွန်တော်တို့ document ကိုဒီ document ကိုကျွန်တော် A4 ရထားခဲ့တယ်အဲ့တော့ A4 okay okay တော့ print လိုက်မယ်အဲ့မှာနာမည်တခုထပ်ပြီးလိုက်မယ်ကျွန်တော်တို့ print လိုပဲပြီးလိုက်မယ်ရွှေရွှေရှိရှိမယ်အဲ့ဒါကိုကျွန်တော် print လိုက်ပြီပြီးရအခါမှာကျွန်တော် desktop မှာဖွင့်ကြည့်လိုက်မယ်ဒီမှာ PDF ကဒါပြင်မယ်ပြီးတော့ကျွန်တော် print อ่ะဒါကျွန်မအတူတူပဲเนาะကိုအဆင်ပြေသလိုသုံးနိုင်တယ်ဗောနော်ဟိုကိုက PDF နဲ့အရင်ထုတ်လိုက်ပြီးတော့အဲ့ PDF ကိုမှာကိုယ့်ကို printer နဲ့ချိန်ပြီးတော့ print ထုတ်လေရတယ်ဆိုတော့ print ဆိုရင်တခါလေးလုပ်ပြီးတော့လုပ်လေရတယ်เนาะအတူတူပဲကျွန်တော်ဒီလိုပုံစံဖြစ်လာအောင်ဗောနော်ဒါဆိုရင်ကျွန်တော် Microsoft မှာရေးတဲ့ပုံစံမျိုးလေးဖြစ်သွားမယ်ဘာမှထပ်ပြီးတော့ကျွန်တော်ထပ်ပြင်နေတာမလိုတော့ဘူးဗောနော်ဒါဆိုရင်ဒီလိုပုံစံလေးဖြစ်သွားရင်เนาะအဆင်ပြေသွားရင်เนาะ Okay အဲ့ဒါဆိုရင်တော့ကျွန်တော်ဒီနေ့ပြောပြခဲ့တဲ့เนาะတင်ကန်းစာလေးဖြစ်တဲ့simple bean ကို uniformly အနေနဲ့ center ကို increase ဖြစ်သွားတဲ့ grade လေးကိုเนาะ shear နဲ့ movement grade လေးကိုဆက်ရသွားလိမ့်မယ်လို့ထင်ပါရယ်เนาะနားလည်လို့မလဲထင်ပါရယ်เนาะကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်